မနက်အိယာနိုးတယ်အစီကြဈေးတောက်တယ်ရေတလီတာတောက်ပြီးအိမ်သာအဝတက်ကံပေါင်းတစ်ပတ်လျှောက်ပြီးဂျိုင်ငါးကထိုးတယ်ထိုင်ထရှိခောက်လုပ်ပြီးဘယ်လီဆယ်ကောက်ကျွေးတယ်ဂျင်ထရိနင်းမှာငါတိကျိုးစားမကန်စလုံးမှန်ကန်ပြင်ဆင်ပြီးမှဝါဒီဆွဲWhat is swear? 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 Mna eya nore, a si ja zi tau.ရေတလီတာတောက်ပြီးအိမ်သာအဝတက်ကံပေါင်းတစ်ပတ်လျှောက်ပြီးဂျိုင်ငါးကထိုးတယ်ထိုင်ထရှိခောက်လုပ်ပြီးဘယ်လီဆယ်ကောက်ကျွေးတယ်ဂျင်ထရိနင်းမှာငါတိကျိုးစားမကန်စလုံးမှန်ကန်ပြင်ဆင်ပြီးမှ What is swear What is swearWhat is swear? What is swear? Jin training ma nga te chu za Ma kan sa lo man kan pye se bi ma What is swear?မင်္ဂလာပေါင်းတဲ့စင်ကာညောင်းနဲ့ညာကျန်လေးဖြစ်ပါသေးလို့ကျမများမင်းမရှာပါဘူးတော့ဆောင်းအလကားဆရာပါစစရရနှုတ်ဆက်ဆရာပါညီလေးလို့ပါဟိုပြောမယ်ကိုခင်းနေစော့တယ်ညီလေးโอเคကိုကခင်းနေကိုစော့တယ်ဆိုတာစော့တယ်ဆိုတာခင်းနေစော့ညီလေးပွဲရရှုံးတယ်ညီလေးပြောလေပွဲရရှုံးတယ်ဆိုတာကိုပြောမယ်နော်ပြောကိုကဟီးရိုးရွေးလိုက်တတ်တာဘောပေါလားအဲ့တော့နင်းမသိဘူးပေါ့သိတယ်မင်္ဂလာပါရှင်မင်္ဂလာပါခုလိုမျိုးပိုးသောပတ်ဆက်လာပြီးတော့အပင်းနေကြတဲ့ဒီမှာအားလုံးကျေးဇူးတင်ပါတယ်အရင်ဆုံးအနေနဲ့ sharing session လေးနဲ့အရင်စကြပါတယ်ကျွန်တော်တို့ဒီမှာဇလန်းလေးကိုနည်းနည်းခေါက်တော့ပြန်ပြောပြပြီးအဲ့ပြောပြနေတဲ့အချိန်မှာကျွန်တော်တို့ဝိုင်းဝင်းပြီးတော့ share ပေးကြဖို့အတွက်မူဂျူညံ့ညံ့လေးပွဲနဲ့မှားသွားတယ်မှတ်လို့ unfollow မိတော့မယ်နေလင်နေနေဆိုအရှင်ဖျားပြောတာမဟုတ်ဘူးเนาะအရှင်ဖျားဘုရားဒကာမမိညာကိုပြောတာပါဖျားအရှင်ဖျားမင်္ဂလာပါဒကာမကြီးမင်္ဂလာပါเนาะကဲအခုက sharing လုပ်တဲ့ session လေးရောက်ပါပြီအခုကြည့်ရှုနေကြတဲ့ပြည်သူများအားလုံးအတူတူဒီ stream နဲ့ဝိုင်းပြီးတော့ share ပေးကြပါအောင်လို့တောင်းဆိုပါတယ်ခင်ဗျာကဲဟုတ်ပါပြီဒီနေ့နောက်ကျတဲ့အကြောင်းရင်းလည်းပြောပြချင်ပါတယ်ပြောပြချင်ပါတယ်ပုံမှန်ဆိုရင်ကျွန်တော်ဘဝမှာဘယ်တော့မှတရားဟဲ့ရေးနှစ်ခါမချိုးဘူးOh, sorry. ဘာသာနဲ့နှာခေါင်းနဲ့မှားထုံးပြီးတော့ဘူးလို့အတူတော့ပဲလေအရွယ်အစားလေ Oh, နေလို့ရတယ် Oh, အဒီနေ့ကရေချိုးရတာတခြားမဟုတ်ဘူးအကယ်၍များဒီဟာကဒီမှာဇက်သိမ်းသွားခဲ့မယ်ဆိုရင်ကျွန်တော်ကရေမိုးချိုးပြီးတတ်တတ်ပြန်ပြန်လေးသိမ်းကျင်လို့ရောရေထန်ချိုးတာဖြစ်ပါတယ်ရေထန်ချိုးတာဖြစ်ပါတယ်ကဲဆိုတော့ sharing လေးနဲ့ကုညီပါဘာလို့လဲဆိုတော့ဒီနေ့ဒီကောင်ကဇက်သိမ်းတော့မယ်လို့ထင်ပါတယ်အခု page ကသူရသိန်းတသိကြီးရပေါ့မဲမဲတသိကြီးအောင် page နှစ်ခုလုံးကနေပြီးတော့ diary live လွှင့်နေတာဖြစ်ပါတယ် page နှစ်ခုလုံးကပရိသတ်များကိုမင်္ဂလာပါလို့ပြောချင်ပါတယ် follow လုပ်ထားပါအောင်နော် okay sharing session လေးရတော့စပါပြီ share နေတဲ့အချိန်မှာကျွန်တော်ပြောပြချင်ပါတယ်အရင်ဆုံးဒီဟာကတော့ Lara Croft ဆိုတဲ့ကောင်မလေးတယောက်ရဲ့ဇာတ်လမ်းဖြစ်ပါတယ်နေ့တိုင်းကြည့်ရှုနေ့စဉ်ကြည့်ရှုနေတဲ့သူများကိုသိပါတယ်ကောင်မလေးကသူ့အဖေနော်တော်လုံးရှောင်ဝေဆူဆုံးထားတဲ့ဒီဂျန်နာကြီးမှတ်တမ်းနေပေါ့နော်အဲသူ့အဖေကဒါယာကြီးမှတ်တမ်းအေးဒါယာကြီးပြောတာဒါယာကြီးဒန်နိုင်နေနေလွယ်ဆက်ပြောအေးဒန်နာကြီးမှတ်တမ်းနေကိုဟောဒါယာကြီးမှတ်တမ်းနေကိုသူ့ကောင်မလေးကြည့်တယ်သူ့အဖေကသူ့ကိုတက်သေးွားတယ်ဘာဖြစ်လို့တက်သေးွားတယ်ဒီဒါယာကြီးမှတ်တမ်းနေမှာရှိတယ်မသေးဆုံးနိုင်တဲ့စွမ်းအင်ပါလေ immortality လား divine ဆိုတာဒါဟောတကယ်လားသူ့အဖေကောက်ပြီးတော့ဗျာရေးနေတာလားကောင်မလေးကအဲ့ဒါကိုလိုက်ချင်လိုက်ချင်နောက်ဆုံးပြန်မှာတကယ်ဆိုရလဲသိလိုက်ရတယ်ဒါအပြင်အဲကောင်မလေးရဲ့အဖေကိုလည်း
အနောက်က Trinity ဆိုတဲ့အဖွဲ့ကလည်းလန်တုတ်တင်နေတယ်ဒီ Trinity ဆိုတဲ့အဖွဲ့ကလည်းဒီမသိတိုင်းဆွမ်းအိုလိုက်နေရယ်ဆိုတာလည်းသူကတိတိုက်ရတယ်အဲ့ချောင်းကောင်ပါလေအဲ့ဆွမ်းရင်တော့လိုက်တယ်လိုက်တဲ့အချိန်မှာသူကနှင်းတောင်လေးပြိုကျတယ်နှင်းတော်ထဲမှာသွားရတယ်ဝဝနေတက်ကြတယ်အမှန်ကန်အဲ့စစ်တပ်နဲ့လည်းအမှန်ကန်တယောက်ထဲ fire ရတယ်နှီးမျိုးဆိုသူ့ရဲ့တငယ်ချင်းလည်းတေးတယ်အဲသူငယ်ချင်းလည်းသွားကြရတယ်မျိုးစုံကိုဖျက်တမ်းပြည့်အချိန်မှာဒီနေ့မှာတော့မြေအောက်မြို့တော်ကြီးကိုရောက်ရှိသွားပြီမြေအောက်မြို့တော်မှာသေတဲ့ဟိုးရင်လုံးနဲ့မသေးသေးတဲ့စစ်သားတွေကိုလည်းသူကတွေးလိုက်ရပြီဖြစ်တယ်အမှရဲမက်တွေရှိရရဲမက်တွေလူတွေမဟုတ်ဘူးလူတွေမဟုတ်ဘူးသူညားတွေတနက်တွေနဲ့ပြည့်တော့ရှိပြရတွေဖြစ်သွားတာအဲ့ဒီကောင်တွေနဲ့ခြနေ fight နေရပြီးတဲ့နောက်မှာသူ divine source ကိုရှာဖွေတွေ့ရှိတော့မှာပေါ့အဲ့တော့ဒီနေ့ဒီ divine source ကတွေ့မှာပေါ့ဆိုတော့ကဲဒီ game မနက်ထဲကကြည့်ချင်နေရကျေးဇူးများကြီးဒီမာတွေကိုအားကောင်းပါဝင် share link လေးလေးလုပ်ပေးပါအောင်เนาะဆိုတော့ PC game ဆိုတော့ဘယ်ဟိုတချို့ဒီပြ game crew တွေထဲမှာဝင်တာရှိလို့ရှိရင် group လေးတွေလည်း share ပေးပါအောင်เนาะကျေးဇူးများကြီးဒီမာ live စတော့ဟာလေနှစ်ယောက်လုံးက camera မှာ face ဖြစ်တယ်အခုတော့မဆန့်တော့ဘူးလေဟာဟာအဲ့ဒါကိုရိုနာသွားပြောလေအဲ့ဒါကိုရိုနာကိုပဲလေတို့နဲ့ပါဆက်တယ်တို့နဲ့ဘယ်လိုပတ်သက်လဲ okay face ပြောင်းထားပြပါဒီမာလေး face ဖြစ်တယ်ဖြစ်သလားမမင်းလေဒီမာဒီဘောက်ဆွဲဟိုဘောက်ဆွဲနေလေးဖြတ်နေရလားကြည့်ချင်နေရကြပြီဟုတ်ကဲ့ပါတဲ့လို့ဆော့ဆော့တကမိန်နဲ့ light အဝတ်ထားရနော်အသားမဲဟုတ်တယ်အသားမဲအရေးစီဒါပဲပြောမလို့အရှင်ပြအရှင်ပြတော့ကလည်းအဲ့ဒါလေးစိတ်ပြတာအရှင်ပြကလည်းတပည့်တော်ကပြောတယ်လေရှင်ပြောကငရဲကြိုးပဲရှင်ပြတို့လည်းတပည့်တော်လည်းစင်တူပဲဝတ်လာပြီဟုတ်ပါဘူးရှင်ပြတို့လည်းတပည့်တော်လည်းစင်တူနေဝတ်တာအလကားစားတာပါအလကားစားတာဟုတ်ပါပြီဟုတ်ပါပြီကဲ let's go အဲ့တော့ကျေးဇူးမင်္ဂလာမဟာဆွေလေးကို share ပေးကြပါဦးခုမှရောက်လာတဲ့ပြဿနာပြောင်းလဲတောင်းဆိုပါရယ်နော်ဒီနေ့ကဟိုရင်ဇက်သိန်းတော့မဲ့နေ့ဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ share ပေးပါအောင်နော်အဲဒါလို့လဲဝယ်ပြီးစောရလားအရှိသွားအောင်နော်ကျေးဇူးများတင်ပါတယ်ကဲ share ပေးပါ share ပေးပါနော် share ပေးပါ please တောင်းပန်တယ်တောင်းပန်ပြီ YouTube မှာလည်း video quality က 360p ပဲရှိရတော့ဟုတ်ပါတယ်နော်နောက်ပိုင်းတွေကိုလည်းလေအဲ့တော့ဒီမှာတခါလဲကျွန်တော်မရက်ကော့တွေပဲယူလုပ်ထားပြီးအဲ့လိုမျိုးလုပ်ဖို့စဉ်းစားထားပါတယ်။နောက်ပိုင်းတေချာလေးဟိုကဖြစ်ပြဘာလို့ဆိုတော့တဲရောဘယ်လိုလဲဆို stream beater နဲ့ချက်ချင်းလေးတင်လိုက်ရတာမို့လို့ပါ။ stream beater နဲ့ချက်ချင်း down beat တင်လိုက်ရတာမို့လို့ပါ။နောက်နေ့ကြောက်ရှိအနည်းဆုံး920လောက်ထိစောင့်ပြီးလုပ်ပေးပါမယ်နော်။ဒီလိုတမန်လေး။လင်မယားနှစ်ယောက်ပါတော်လဲတဲ့အေးတာပဲသူနေပေါ့။ဩလင်မယားနှစ်ယောက်ပါဆိုမှဟဲ့။သားမိပေါ့မြန်မာနိုင်ငံပထမဆုံးသားအမလေးလမ်းလိုက်တာ။နှစ်ချက်တထားနှစ်ချက်တက်ကြည့်မယ်နော်နှစ်ချက်တက်ကြည့်မယ်နော်ဒီဟာသူအဓိကသူ့ရဲ့အကုန်လုံးလင်းနာပေးပြီပြီကျမဟိုဟာ music တွေ sound design နေနေတော့တာနော်ဟိုဟိုင်းလာတာဖွင့်သွားရင်လေဖွင့်သွားရင်မလားအဲ့ဒီခံပြီးသွားမလားမနေ့ကဖွင့်ဝိုင်းလာဖွင့်ဝိုင်းပြီလေသွားလို့ရတယ်ဒီဟာဘယ်လိုသွားရမလဲအော်စင်ဆင်းပြီးတော့ဒီဘက်ကိုကြည့်ဟိုဘက်ရှိဆင်းတဲ့ကိုကြည့်အဲ့ဒီအောက်ပါဟိုဘက်မှာကျွန်းနဲ့ချိန်လိုက်လေစပလိုက်ဆိုးလိုက်ရာစပလိုက်ဆီရော Okay ကိုရိုနာကိုဒီအဲ့မှာနော်ဟိုရေခဲဟိုကနဲ့နော်ကောက်ပြီးကြရတယ်နော်ကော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 အေးပေါ်တယ်ပေါ်တယ်ဘယ်ပေါ်သွားမလဲပေါ်တယ်ဒီဘယ်ပေါ်သွားမှာအောက်ဆင်းရအောင်ရအောင်ဆင်းအပေါ်မောညာဘက်ညာဘက်ညာဘက်ပဲโอเคပေါ်တယ်ဖြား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 ရက်ရက်ဒီမျိုးရပြီဆိုလို့ရှိရင်တော့ device ဆိုတွေ့ဖို့တည်းအချိန်ဘယ်လောက်မှမလိုတော့ဘူးတွေ့တော့မယ်တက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 ်လေအဲရှီလုံးမဲ့လားလူတွေကတော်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 ထပ်ပြင်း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 ဝါဒီတနေ့မပါဘူးလားအဲ့တနေ့ကြီးရလာပြန်ပြီကျုံးဆဲကျုံးဆဲပြီးပေါ့အပေါ်ကျုံးဆဲเออตีลงมาแม่มาเลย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 ตอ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 งาเส้นหยิดเด้งาเส้นหยิดเด้เตเตซอมาเตเตไอ้เบยเนาะ
你要变十来岁，好，你要变十来岁，十来岁，你要变，多瓜多。 哎，不还比我还牛了？比多还嘛了大姨啊？啊？比多了？比有嘞，咱，那你也拿？那车出来呀？那你阿姨嘞？你那边比多还行了？哎，老小王，哎，靠靠靠！你别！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 
ไปเนี่ยเนี่ยเอ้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 
아, 생일에, 나 생일에. 오리다 코에디다, 오리다 코에디다. 哎呀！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 哎呀
哎呀，米得小呢，米米我这都学挖去的。好。啊，老挖台呢，啪啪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 啪。别。别来。那我这那我过来台呢，搞台呢，搞啊啊啊啊啊啊！哎，搞台不行。哦，我跑。 对对，喏，再来一遍，再来一遍，再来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 ，
သိပြီလားအာတာဤတာဤလေလာပြီထရီနီတီလာပြီဟဲ့ဟောထရီနီတီကမြေကြီးမှာဆွဲပြတယ်ဟောဘာရိုင်းတယ် Lara Trinity has broken through we can't ဟာတော်မကြတော့ဟောဟီလီဟီလီဟီလီကြီးစီပါနေနေပါရှာတိလားအာလက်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 လောက်ပြီးတော့ဆွဲတာရဟောတခါလေးဟိုကဟိုကဘာခွဲလာတာဟောတိလားသူတို့မြေကြီးတွေအပေါ်မှာလေသူတို့အကိုဒင်းပြရဖဲပါလားကိုယ် page number လေးပြန်ကြည့်ပါနော် page number ကသူရတဲ့ရတဲ့တဲ့ကြီးပါဘလို့မခွဲလို့မရပါဘူး sorry ပါအကောင်လေးကွာမမိုက်ဘူးကွာနော်ပိုကောင်နဲ့မြေကြီးကိုခွဲပြီးလာအပေါ်ကမြေကြီးကိုခွဲပြီးပါမလားအောက်ပါအသေးအသက်ဟိုပါဖြစ်လာရကျူးနေလာကျူးနေလာအောင်ငါဘလို့သွားမလဲငါဘလို့သွားမလဲအေးအဲ့ပေါ်ညားညားညားပြညားရင်ကြည့်သားရင်ညားရင်ကြည့်ကမယ်ဒါညားပြရတဲ့ဟာညားပြရတဲ့ဟာน้องแกไปกันค่ะเออโหอยู่กับเบลซะดิ
还有没有就就现在就不要多嘛电脑多了没有的你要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 可能就在那里加地铁了，好不啦？好不咯？哎，地高也铁了，知道吧？地嘛地嘛，我们家那厂塞嘛呀，然后是哎哪里哎哪里塞路线嘛，呀来，冇冇好不哎哪冇的，这卡这卡的，哎地高的，哎，我话这卡的几只，他他我们家冇的几只呀，喏，你家里喏，啊屋里面喏，嘿呀耶，哎呀嘞。阿里阿里有白色多阿们嘞，是吧？阿里有色多。One two three， 哎，比好吧好吧，哎，挨住挨住挨住的挨住的。哎，别的别的，一些多，这个后背的没修出来嘞，那那前前一天那里挖出来，那没挖你的枪，哎哎，挖烟尼路，对啦，哦，烟尼路啦，我不能地板的，这枪没压了，你看枪往去了啦，放公安在这里。这个烟没闻了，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 石头。你呀，我闻到的。好。哎，你妈呢？这枪没开用没的，俺老爸路，俺老舅回来了。俺老这枪开，你别给我编出话片嘛的。呀，别，哎，枪我这。什么？好吧，好吧，好吧。烟没闻了，烟没闻了，哎，把这枪开，你别编这干嘛？你别，你别，你别，你别干啥？这路面了，喏。One, two, three, yeah. One, two, three, yeah. Hit it, hit it, hit it, relax, relax. Come on, come on, yeah, but, yeah, but, you're not done, yeah, but, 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 yeah,Made of amber. Incredible craftsmanship. It must have belonged to a noblewoman. Diba, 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 my dog, my boy. Ama, ama, ama. Nyabi, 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 now. Abo, no, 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 no,啊不啊不，别老枪他别，呀，这那枪，记得松记，往上这倒呀，啊，那么九岁九岁别一把给我呀嘛，我，不要我。一个一个一个，扣扣扣扣，哎，好好好，放着放着放着，放火放火放火，哦，我讲了有嘛呢？哎，是那底下白的，不会有来出面的，这牛肉也是啊。牛啊，骗他这个，我讲了，阿拉有嘛？牛，我就是就是要把它扣，阿妹，老家宝。哎，好不好不好不，我嘛就是，搞搞搞搞搞，打搞打搞的，慢点，好吧好吧，不错好吧不错，别搞这嘛，别啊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 ，我搞你啊，喏，我给谁谁也搞你说了，一岁呗，啊不，我一下也能拿嘞，一岁呗，哎呀，在干嘛？啊不，你啊不，你设计不，你设计，我不搞这。哪里？我这里个地方嘛，喏，我这里都吃来来几个，多么年都吃来几个，没有没见嘞，多么就那，我这里个好不嘛，喏。我在地下，地下多么好多啊，们。地下都是多。人为没有。哎，干干干的喏，干的喏，阿达。对了，干的，又加歪了。人没干的，好吧，我好吧，我。
ဟဲ့အရင်မဝင်နဲ့နော် 1 2 3 အမေအေးအာဘောပြေလို့မရတော့ဘူးနဲ့သူတည်းငါ့ဆီတည်းဒီဟာဒီဘက်ဟာပဲပြရမယ်နဲ့သူတည်းနိုင်လို့လားအမေအေးဒီဘက်ကိုပြေပြေဟိုဘောတက်ဝတ်တရီအေးအယားအယားခုခုလွဲအမလေးအမလေးရုံမရိုင်းဆိုင်နေပြီရုံမရိုင်းဆိုင်နေငါဘယ်လိုလုပ်မလဲခဏလေးကျိုးဆဲကျိုးဆဲညားတိညားတိကျိုးဆဲဘယ်လိုလုပ်မလဲငါဘယ်လိုလုပ်ရောခေါ်ပါလေဒီစီးတယ်ဟိုဘက်ကဟိုကြောက်နေရောကြောက်နေရောကောက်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 အေးဖျာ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 းဒါဒီနေ့ကဇသိမ်းမဖြစ်နိုင်ပါနဲ့ဒါကြောင့်မို့လို့share နေလေလုပ်ပေးပါသဘောကျတဲ့မိတ်ဆွေတွေတော့ရှောက်ကြည့်နေပါเนาะစက်ဘလို့သိမ်းလဲဆိုတာ define source ကိုကောင်းမလေး share တွေ့မလားမရဘူးလေတက်လို့ဟာဘယ်လိုရပါ့သူသားသူသားလည်းမဟုတ်ပါနဲ့အဝေးလည်းမရဘူးလေမရဘူးပြပလို့ဒီဘောပြလို့ရပါလေအဲကြောက်တိုင်းပြလို့မရဘူးလေဘောခုတ်တော့နိုင်လားအဲ့ပေါ်နေဒီဘက်ဒီဘက်ဒီဘက်ကိုပြန်ပြက်ကပါဒီဘက်ပြင်ပြီးဟိုပေါ်တက်ပါ1 2 3 Okay အပေါ်ခုတ်တက်ရပြီဟဲ့ဟဲ့ဟဲ့အမေဘယ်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 အမေလေးဟိုးပေါ်တခါလေးလက်တက်ဖို့လုပ်နေတက်ဟာတည်ကျင်းလေဟာတည်ကျင်းလေဟာတည်ကျင်းလေကျူးလေစမေးရောဘာမလဲကျူးဆဲကျူးဆဲပါကျေးဇူးတော့1 2 3အေးဘယ်ရည်ဘယ်ရည်ဘယ်ရည်ရောက်ပြီလေမရောက်ဘူးဟိုးလောက်ဆီအောင်လောက်ဆီအောင်လောက်အားလောက်ဆီအောင်မရှိဘူးစကေးတင်းမရှိသေးဘူးကျွန်းနေကျွန်းနေညက်သွားအောင်မှကျွန်းနေလာအောင်အဲ့တော့သွားပါနော်အဲ့ကြောက်ပြောက်ပဲကောက်ကမယ်ဒီကောက်လာကုန်လာကုန်လာကုန်စတားတယ်စတားတယ်အဲ့စတားတွေကသူ့အဖက်မလုံးနိုင်တော့ဘူးဘာလို့လဲဆိုတော့ဟို Trinity ရဲ့ဘဲတွေကအပေါ်ကနေပြီးတော့ဘုံနေကျင်းနေရုံးမရဲဆို Trinity အတိုင်းဝိုင်းနေဩအေးလေဒီဘဲတွေကလည်းအဲ့ Define Source ဆိုတဲ့ဟာကြီးကိုရှာဖွင့်နေတာကွာသူကဟိုအပေါ်တက်ပြီးကောက်သူတို့လည်းကောက်ဝင်တော့မယ်လေသူတို့ရဲ့ Immortal ကြီးကိုဟဲ့ပြုတ်ကြမယ်နော်ပြောလည်းပြုတ်ကြမယ်နော်အပါသလိုရောမလဲအပါသလိုရောမလဲဝတ်တူတူဆိုဖြစ်နေပြီတူတူဆိုဖြစ်နေပြီအာအမေကဲ1 2 3 တော့ပေါ်တက်မှာလားကျူတစ်ချက်နေလားကျူတစ်ချက်နေလားအပေါ်တက်မှာလားအောက်ဆေးရမှာလားပေါ်တက်ပါเฮ้ยๆๆๆๆๆเมื่อไหร่งาเตยแล้วงาเตยพี่งาเตยแล้วจ้าวๆๆจ้าวๆๆเยอะๆมั้ยเยอะๆมั้ยเยอะๆมั้ยเป็นแล้วเป็นแล้วเป็นแล้วไอ้ติงเงินตาเนี่ย define source เนี่ยติงเงินตาไปเป็นแล้วตัวมาแล้วจุ๊ยนี่ดิไอ้งาดิเป็นแล้วเสร็จตัวมาอย่าแบบอย่าแบบอย่าแบบคงอย่าดิเดี๋ยวเดี๋ยวตัดเลยตัดเลยตัดเลยบาเล่นเนเมเลยบาเล่นไหนจ้าเดี๋ยวมาเฮ้ย
ဆက်တယ်ဆက်တယ်ဆက်တယ်ပြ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 ပ
他去了没？说了，哎，不，不要塞在包里面骗人的。Sophia, where are you? Sophia, 又来了，过来什么呀？罗。I see you, Lara.哦，俺那边来了。哦，哎，伢那边什么的嘛？伢那货多，都是货，那边没的嘛？那边多少没？把眼镜哎呀，包哪呀？包哪嘞？你包啥意思？俺那边，俺那边你不能要货，那个货怎么搞的？你别搞不对的了，你别搞不对的了。哦。我等下了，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 我等下米宝嘛没奶奶的，米啊嘞，米啊不玩了，说的好。哇。米宝嘛奶奶都卡呗。没有没有，我不能来买呀，我带。我老早我没来拍了，我要带走拍了，别别。别再装了。叫路苗。没有，干嘛呀嘛？叫路苗，哎，不好说呗，叫路苗，叫路苗。哦，得你来了，你刚刚买的豆来的，得给，得压两片的。搞完了，你光骗了，创了。呀，不用那边，我搞完一，等下搞红娘，搞完一。我搞完一，一个喽，哎，你都，你搞好这份酒的，你呀，你看我打比方就行。收到，现在，这苦逼的我搞完一批的，还搞你这些酒，哎，保险。走叫完，还搞人家直接下鱼龙吗？快！干嘛？问你，还跑了？高点！哈！宝宝在哪里？好吧嘞。对了，对劲了，对了，对我没的。欧跑！哎，你搞罗宾，欧跑！哎，打他高兴，欧跑！快点！甭来！你也掉！大花一块的，甭往没听喏。哎哎，
你不要干嘛你不要你干嘛不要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 不不要你们了，麻痹了，麻痹了，这是锁在里面，你懂？刷刀，刷刀，刷刀，别动，刷刀！不要，不要，不要，就那俩哦，这那边都完了。好，这那边，刷刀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 。哎呀，搞你麻痹！那Rise of the Tomb Raider， 刷刀一买去吧嘞，再说刷刀一买就行了，刷刀一买去哪呢？好好说。打比方的选择方式对比出了你刚刚杀了的方式我来想你说的说的因为没有这个这边了马上等了不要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 你刚刚要下手一出来呗哎鸡蛋太厉害了都还有点没鸡蛋的个人了过好比啊不是要露马亚吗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 鸡蛋是不算系列的对不对那么嘞你看我在面在你啊了吗包塞没好的一个我们家包塞没好的对呀吧你就哦阿姨的妈你的到到到到就算就算我们够干掉的大爷就算比较够干掉的我按照这里你免了叫了你够哎够有可能够啊够够够不够呢 1,2,3 哎别再别再别再Hey, hey, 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 hey,I don't think you'll be able to hit him. We'll keep trying. We're reloading the tractor ship. No, gonna damage him. Now. Hey, you're here. You're here. I know. I've got to shoot the fireball in the air. Get ready. Let's try again. Oh, I'll hit that fireball. Hold on. Hold on. Oh, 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 oh.We're ready when you are, Lara. Let it Just give us the signal. Get ready, Sophia. Let's try it again. We're reloading the trebuchet. Hold on. We're ready when you are, Lara. Just give us the signal. Yeah, we're going to run it low.在家里家里家里没有家嘞你去了吗啊你别搞你们对不对难过啊你搞你老板你要别人拉有他爸拉比拉漏钱的后来这个都是谁没安慰你拉不住你们嘞拉到靠谁没安慰你拉不住你们嘞保险了别人保险好了，搞红嘛，红嘛，动嘛！你妈的，搞红嘛，动嘛！阿龙，别搞戏！我干嘛？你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 干嘛？哦，嗯，他弄个结果，还跳出来的呀？那个，我讲你。对呀，对呀。过来就搞这了没呢拿过来就搞了拿了往下救没有你来别哎你保安你锁我哎你搞啊保安啊好搞过对吧比他厉害那个嘿有点事了
ောက်မှာလေးကိုကြောက်ဖုံးနေပါလေမပေးထားဘူးစောရုပ်မှာနောက်ပြန်စောနောက်ပြန်တော့နောက်ပြန်တော့နောက်ပြန်တော့ဟိုကောင်နေနဲ့လည်းပေးပြစ်ထားလို့ရတယ်အဲရဲမက်နေပြီလားချင်းတရားကောင်နေဝယ်ပြစ်ချင်းတရားကောင်နေဝယ်ပြစ်အဲညာညာညာဘာညာလည်းပြစ်ချင်းတရားကောင်နေဝယ်ပြစ်သီလားအဲ့မှာရဲမက်တယ်အဲ့ဒါရဲမက်ကြီးချင်းတရားကောင်ပြစ်ဟိုရရရရရရဒီကောင်ပြစ်ဒီကောင်ပြစ်ဒီကောင်ပြစ်ဒီကောင်လာဒီကောင်လာဒီဘေးရနည်းနည်းလေးလွယ်ဟဲ့လောက်ချောကဲရပါဦးကဲရပါဦးกองเหรอฮะเจ้าเหรอ I'm not done yet ฮะ not the Z เอาซิโลซอดซิบางโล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  Ready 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 เอาจิเมจิเมจิบ่พี่ๆบ่พี่ๆบ่งาเตยอีเลยฮะฮู้ကောင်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 ကနေရာပြောင်းရတယ်ဒီကောင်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 ကောလာမကတူဘူးကွာ။ဟာ။တပြမယ်။အဲ့ဒီဟိုရဟတ်ရည်ကြီးနေရတော့လေ။ဉာဏ်နဲ့ချစ်ဆိုင်ကာပါယူထားပါရ။ရဟတ်ရည်ကိုနေပုံးလို့မရဘူး။ဒီလောက်ဖြစ်နေရဲ့။ချီဖြစ်နေတယ်ဟုတ်လား။ဒီမှာဆောက်။ရဟတ်ရည်ချီရဟတ်ရည်ချီရဟတ်ရည်ချီနေ我媽呢弄啊。你還贏贏啊哇後面多了地方多了。對漏了哇。Four side啊打到 Four side 是。他屁。你還贏啊我現在先去你的你全部踩了。你漏了沒你幹幹拿來。พี่ดิบะละวะดิละยะให้ยันดิละยะให้ยันดิละก็ถั่วละวะนี่ไอ้ไอ้ห่ามันดิโหโหบะละดิบะละกว่าอะไรไงให้ยันจิให้ยันจิให้ยันจิดิบะมาดิบะมาดิบะมามีลมีลดิบะโซฟียาเราละต่อไล่ตามีลง5สีปิดแท้เลยหอบปะกว่างาเตยบะบีบ่มาแล้วนี่บ่ได้ว่ะเอ้ยบ่าวอะเราปิดแท้นี่บ่เตยออกมาบ่เปียเปียเปียฮะเอริเอาดีอ่ะอะเราก็จะโหบิวไม่ใช่อูยอ่ะอะเราเรดี้ไม่ได้เนี่ยขึ้นมาดิเนี่ยนี่อปอดมาอ่ะWe're ready to fire! Come on, come on, come on. Go! We have to reset the counterweight. We'll be ready soon. Here we go! We're loading up the tank today. Hold on. We're ready to fire! Yes, we're ready to fire. You heard her. Launch!Ready, ready, ready, ready. We have to reach the counterweight. We'll be ready soon.
မသိဘူးကွာ Hili hili We're running a fire. Mibo မတက်ရမ Mibo မတက်ရနော်စောခတ်လို့ဟာကြည့်ရဟေးဝါတကယ်ကုန်းမကုန်းနိုင်တော့လုံးဝကြည့်တယ်ရှင်မောအရန်ရင်ဝင်ရတကယ် We have to reset the counterway. We'll be ready soon. ရှင်မောမောအခုလာမှု We're reloading the trebuchet.No, no, no, no. Just give up the signal. Oh, oh, I'm too late. Nimmy, I'm too late. Really? Me don't really let down too long. Wow, so be out of war. Get up, time bar. I'm not going to teach you. Yeah. No, no.Okay, we're ready. On your signal. No, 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 no. Got you. You son of a Yeah. Son of a bitch. If there's anyone left alive down there, I want Croft dead. That's your last warning. Go, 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 go.妈的，你哇，没逼得有啦，你弄啊嘞！妈的，吃了得了呗，你弄，包包包了，别的。包了些，哇哇的皮，我的皮，我的皮。刚才搞了那个，是用八枪来的呗，你弄啊嘞？ไอ้สโลโมนี่น่ะดูลงอยู่อ่ะดิล่ะมาปี้มาปี้หน่อยหนอดูกองนี้อ่ะนะมาปี้ตะเนี่ยเนี่ยเตยฮ่าลงไล่ปอกตะกะยะเลยว่ะขนาดนี้ขนาดฮีลิโลฮีลิโลฮีลิ
哎呀，哎呀，你帮着来呀，你！要毁了，哎呀！ตัวนี้ก็ไปอีกตัวนี้ตัวนี้ก็เขียนได้ก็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 
มาสิดิเลยว่ะเนี่ยดิเนี่ยถ้าเย็นมาดิมาล่ะเย็นมาดิแล้วเอากระบะเย็นมาดิมาเถอะเลยนี่อัสซาซินก็เข้ามาเนี่ยอัสซาซินก็มาม้าว่ะดิไฟเตอร์ก็เลยเต็มมาม้าว่ะดิก็ม้าว่ะดิก็ม้าว่ะดิ ฮะเนี่ยสอรี่อ่ะใจเย็นนี่อ๋อก็อะเต้ได้เลิกเลยจีอ่ะใจใจอัสซาซินเนาะเดี๋ยวซื้อไปกูลําโกงแล้วเอาป่ะขนาดนี้ขนาดนี้ขนาดนี้ญาณน่ะจิลุเหมียวจ้าเลยซื้อกองยาไอ้มาลิมิตของกองชาดิล่ะขนาดนี้ขนาดนี้ตรุแลนช่องเนี่ยรีเทิร์นนี่ชาอืมไอ้อัปกว่าของยาล่ะไปดิล่ะขนาดนี้หัวบ้าของลานี่กองชา แล้วก็เสียนี่เอาเปล่าหรอไอ้เด็กเก่าเนี่ยเลิกกับมันแล้วเด็กเก่าเนี่ยเจอแล้วเนี่ยแล้วดูเปล่าอ่ะไอ้เก่าเนี่ยยิงซะโอ้เกิดอะไรล่ะกว่ามีนัวเลยนี่เอาจะเช็ดเมาลุลุไม่เอาเฮ้ยเจ้ยยิง เขาฉ่าเนาะเขาฉ่าเนาะเบี้ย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 
ကဝါယူကဝါယူတာကဝါယူရှောက်မသွားနဲ့တိတာကဝါယူပြည့်သူဖယ်ညာပဲကြည့်လိုက်တယ်တနည်းကဝါယူပြည့်တယ်အမခဏလေးခဏလေးခဏလေးသူငြိမ်ဝိုင်းပြည့်တယ်မတွေ့ပါဘူးကွာတန်ကြရမရဘူးไอ้กองช่อเลยไอ้ตะจักกันไอ้กองช่อเลยมาบิดา
ပေါ်တယ်ခေါ်တယ်ပုံမိလားဟာလာပြပြီးဟိုမှာနှစ်ကောက်ဆင်းလာရပြီဟိုမှာလဲအဲ့မှာဟာမီးခိုးလဲဟာဘာမှမမြင်ရတော့ဟိုတက်လာဒီကနှစ်ကောက်ပဲလားညင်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 ဘာမှမလုံးနေအောင်ချီအောင်တကနှစ်ကောက်ဟိုမှာသုံးကောက်ခဏလေးခဏလေးဒီနှစ်ကောက်ဆုပြီးအဲ့ဒီအဲ့ရဘုံချလိုက်ဘုံချလိုက်ဘုံချလိုက်နှစ်ကောက်ဆုလက်ချင်ချဟိုမှာဒီကောက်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 对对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 好你在这边也好了好吗啊啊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 把路嘛嘞干嘛你有钱你有把不起了嘛那太难不起了把不起了你看看了对对你把火花起点喔 Zipline Zipline 摔了还起点哎哎哎哎摔了呀哎哥看哪里看哪里你拉进里面你拉进里面你干嘛压在你呀嘛看哪里你觉得干嘛压在你呀嘛看哪干嘛路有钱你有给看是什么别人呢我没有你哪里对呀你再不要听啦等会会高完了你没有不能漏完没事吧我记住了妈的高完了不然蛮大的看来你这边老东西后边干的半边老板的漏漏也漏啊老表不不不不去了不去了对吧啊老表说说你们爹呢你也不能了啊抱着啊抱着啊抱着哎抱着你抱着你哎你别自己查来嗯啊保证了没有啊保证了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 ကိုကိုနကကိုကိုနကအပေါ်တက်တဲ့ဟာနဲ့ကအပေါ်တက်လို့မရအပေါ်တက်အသေးပဲအပေါ်တက်တဲ့ဟာနဲ့ကာလို့ပြောနေအပေါ်တက်လို့ပြောမှာဟာသူ့ဘာမှလည်းကြည့်သူ့ဘာမှလည်းကြည့်ကာကြည့်အမကာတဲ့ရအပြည့်ခံနေရအောင်ပါလေအမအဲ့ဒါနဲ့ကာပြီးကြတော့မှအဲ့မှာပြစ်ထက်တည်ရတော့ရှင်ရှင်ဘုံတွေပြည့်မှဒီပဲကိုအဲ့လောကကျင်းသေးသွားပြီအဲ့ကြောင့်နင့်ဘုံနေချပြရတာဘယ်ဝိုက်တယ်ဟဲ့ဘယ်ဝိုက်တယ်အမနေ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 ခဏနေခဏနေမပြည့်နေမပြည့်နေအချင်းရှော့ဆော့ပြည့်ဟောရုပ်ကြီးရုပ်ထိပြီအမထိုက်ယူအဲ့နေနေပြစ်ကောက်မှာအဲ့ဒါနေနေပြည့်ရမှာနေကကရီးပြရမှာ ချောင်းပြီးလို့ချောင်းပြီးလို့ဘာလို့ဆိုတော့သူကစောက်ကျမကောင်းတော့ကောင်းတော့သူ့အချစ်ကောင်းပြီးသူ့ထည့်တော့တတ်နေမရအဒီဘက်ကဒီဘက်ကဒီဘက်အောက်မှာတက်တယ်တင်းနီးရမှာပြတယ်နေဘုံမဆက်ပြတယ်နော်ဒီမှာဒီမှာဒီမှာဘုံမဆက်ပါချောင်းချောင်းပြီးလုံးသွားရမှာဒီဘက်ကညီမတွေပါတဲ့ဟောမလေးကိုတိုက်ထောက်ပါကွာI
No, Bonnie. Don't hide in the shadows. You're made of stronger stuff than your friend. I wonder, did you watch your friend Jonah die? A gut wound. Is he still bleeding out? Come on, then. Come on, I wonder, did you watch your friend? He's still bleeding out somewhere while you hide from me. Why do you surround yourself? Might be that. Tia. Bobby. Tabby, they love it. Come on, Go!
My destiny lies in the chamber of souls. You know, you're stronger than your father ever was. You! I see you! ตุ้มโทรขึ้นมานี่ตัวอ่ะมาที่ก็อเส้นเนี่ยอายไปเนาะเอ้ยโทรๆๆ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 ๆ
你没有先拉拉你嘞，把屁股嘞。是有屁那个了，真真那个了。对。阿老不露出啊，没多快，露脚吧。那没的比较可怜咯，去哪里吧？不要生多事哟。对比了，那比了，啊？耶，俺雷电比了，雷电比了，还没起来标，那时候这红标会起来，妈那小号里要杀进来吗？那俺干的还一模糊了。俺今天看来录片完了。那你也干红红的。不管那标吗？I did it all. All of this. For her. I did it all. I did it all. Don't you walk away from me. This is my mother. Trinity killed your father. No. You're lying. He begged for his life. That failed. What did he do? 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 What did he do?抓米狗，看我妈咪等我嘞，好的。OK， the fine sauce， 这边的。OK。the fine sauce 是抓你爸咪，来小抓。我对哦，到小阿伯个家不怎么样，阿伯不老嘞，阿伯超要你爸咪。哪来超了？阿毛。阿伯哪了？阿伯超了，阿伯超不要你鼻子了。Your men are defeated. Your mother is dead. 你那里对过没？你过来对比。No, that's what Trinity has wrought.Trinity 啊，阿达贝的 ，Trinity 在哪？阿达贝，公司阿达贝的，我有背吧的，我阿龙赢你个大家伙嘞，阿 Trinity 就背在叫他们修嘞，你赔了嘞。You're dooming him to be mocked by history. 阿巴罗还没得用。Let this go. OK， 就是。So close. OK。妈，你都反正就搞那样一种破。那solo 不能啊 ，solo 背的嘞。Think of the suffering and dying. We can save them. We can save them. Together. The cost is too much. We aren't meant to live forever. Death is a part of life. We aren't meant to live forever. Death is a part of life. You're not the one who's dying. They're coming. We're surrounded. I don't want to be there. Okay. Jacob, look out! Hey, man, I'm a dude, man. The source is not meant for the world. I saw so a guy. Guy, do I move? This is your chance. Everything I've done, everything you've done, another Croft doesn't have to die for this. But I'm willing to.好的嘞，没得嘞，牙医的这个是。哎，老王，我睡在你爸那里边。没得嘞，牙医这个是是，对不对？哎呀，多大的地震了没呀 ？I'm dying. This is my only hope. 我别说完嘞。好，来一下。着急了，气都没有了，大爷。
ော့မှာလဲ It's okay I'm sorry ဖြတ်ပြီးရအောင် Oh ဘာလို့ဒီဖြတ်ပြီးတာလဲဒီအောက်မှာရှိတဲ့ဒီရဲမှတ်တွေကဒီဘိုင်းဆိုကြီးကြောင့်မသိပဲနဲ့ပြန်ရှိနေတာဟုတ်တယ်အဲ့ကောင်လည်းမသိဘူးဒီဘိုင်းဆိုရှိလို့အခုမှသိတာအားကြောင့်လို့ဒီလားခြေကောက်လည်းသိပြီအားလုံးခြေကောက်လည်းသိမှန်ကဒီပြက်ကြီးမှန်ရင်မသိဘူး I've held on for too long already ခြေကောက်ပါဒါသက်ရှင်နေကြားလာပြီပဲတဲ့ You know I destroy it ဘာဖြစ်စီမဲ့ဆိုတော့နင်သိရင်တော့တဲ့My years, I've met few as extraordinary as you. All I wanted was to make a difference. You already have.ကျစီးပြိုက်တယ်ကွာမိုက်တယ်ကွာဆော်ရီရဆော်ရီတူများနဲ့မတူတာအမြဲဖြစ်နေတာမဟုတ်ဒီဘဲဒီဘဲရပြောနေနေကတူများနဲ့မတူဘူးလေပြောရဒီ have ဆိုတာဘယ်လိုပြောမလဲကွာမတူပြီးသားပေါ့နော်မတူပဲနဲ့ရှိနေပြီးသားပေါ့ My dearest Lara Okay သူပြန် think about how my father would turn over in his grave if he knew the shame I had brought upon our family's name Croft what does it even meancross ဆိုတာပါလေသူတို့ရဲ့ Lara Croft နော်ပေါ့မလေးနဲ့ cross ဆိုတာပါအိပ်ပဲလေနင်တနေ့ကားပေါ်မှာနေတခုခုလုံးနိုင်ခဲ့လေမှာသူနေတယ် what we do not who we are it's our ordinary ဆိုတဲ့အိပ်ပဲငါတို့ကိုပါကောင်းလဲဆိုတာအဓိကမဟုတ်ကိုရဲ့လောက်ရက်ကပါလဲဆိုတော့အဓိကကြားတယ်တဲ့ I still feel like I let him down oh you would have made the same choice ကပလီတဲ့သူနဲ့ဒီမှာမတော်ခင်တဲ့ဟိုကသူတို့ကတိုင်ပင်သွားပြီးငါတို့တော့သွားဖြတ်စည်းမယ်ဆိုပြီးတော့ဆော်ရတိုင်းမှာလာ။ဦးနှက်ကပ်ပြီးတူတူကအော်ကပ်ပြီးတနာပါတေးသွားပြီ။ကပ်လီမသေးဘူးလေ။ I listened his last. သေးဘူးလား။ကောက်ကဲလိုက်တယ်နော်။အော်ဟုတ်တယ်နော်။ But it's as if I was hearing my father's words only now for the first time. It doesn't matter what choices he would have made. I have to make my own. The myth of Katesh was real. ကိတက်ဆိုရက်ညာတကယ်ရှိတယ်လေ။မသေးသေးတိုင်းတော့နေရာရတော့တကယ်ရှိရမှာ။ Not for anyone else.Trinity is still out there and they're more powerful than I ever imagined. I can stop them. I can make a difference. တော့ငိုရဲဟောdifferent လုပ်မယ်ဆိုပြီးတော့ difference. ညာကလေလိုချင်တဲ့အရာကို तू မယူဘဲနဲ့ तू တခုခုသူများနဲ့မတူတာလုပ်ပြမယ်ဆိုပြီး तू ထောက်ပါ. Okay လေ. အရန်ကောင်းပါလေ. အရန်ကောင်းတယ်နော်.ရန်ကောင်းတယ်ဂိမ်းမြအလန်းကြီးတယ်အရန်ကဘာသာပြန်မေးလေကုသိမ့်နေတောက်လျှောက်ဘာသာပြန်နေရမတွေ့ဘူးလားအကူကလည်းချလဲချတယ်ဘာသာလည်းပြန်တယ်ရန်ကောင်းတယ်အရန်ကောင်းချန်ရတော့နှစ်ပတ်ကားလေဟဲ့အော်ဒီကစောတော့မလေးအဆက်လေးသူ့နှစ်ယောက်ပဲကျန်တော့ပါလေဂျေကော့လည်းတင်သွားပြီဘာလည်းတင်သွားပြီပြီးသေးဘူးလားပြီးရင်ထွက်သွားလူတွေကဘာလဲ another craft doesn't have to die for thisนิมပြောอ่ะเนาะแหละนอกจาก Crossfire ก็เนาะตัดติเสียไม่รู้เนาะแหละครับบาเลยแหละ You killed my father didn't you นี่ก็ไปตัดแค่มาแหละไม่เล่นเนี่ยแหละ Trinity ก็ Crossfire ก็ไม่ตัดชิงตัวนี้ซอยเปียวๆไปหมดล่ะดิ Trinity อ่ะค้านโลดแหละตู้เผยตู้ตัดได้ถ้า You lying ตู้เผยซอย I loved It's done Good What about Croft No.ก็จะตระหนักอย่างเนาะทรินิตี้อ่ะ Who is that ทรินิตี้เว้ยลิโหซออยู่ตระหนักอย่างพี่ครอปก็บาลงมาไม่ตัดแน่นอติอ่ะซอชาค้านน่ะไอ้ลูกตะคู่ไม่ไม่ตัดแน่อูแหละอะคูไม่เข้าเตยอูแหละฮะทีมา98อย่างกันเนาะคอมพลีทซอบาบอกจินน่ะซอก้องเนาะစီဘာဖြစ်လို့98ရာခိုင်နှုန်းဖြစ်နေရလဲ။ကောင်းတော့တော်တော်ကျန်းတယ်နော်။စက်ချတယ်ဗျ98ရာခိုင်နှုန်းမရှိရဘာလို့ရှိရလဲ။ကွန်ပျူတာဆိုတာဟုတ်တယ်ကိုပစ္စည်းနဲ့ဆော့တယ်။မထွက်ပါနဲ့ကြည်နေပါသေးရဲ့။စက်ချနော်။ကပ္ပလီကတော့မသိဘူး။ဂျေကော့ကပ္ပလီကိုကယ်လိုက်တယ်တဲ့။ဟ
好的，这个卡不留给来的。嘿，啥事的嘞？嘿。I know it's a lot to take in. 咋？我索菲亚都有。索菲亚都有吗 ？I wish I could have been with him in the end. 哦。Knowing your people would be safe gave him comfort. 哇，这个呢？这个拿昨天嘛，他都洗进来了，他们没洗污嘞。哦，都人家吃多了吧嘞？这个 ，Thank you, Laura. Laura， 记住吧嘞。Our oaths have been fulfilled. 啊，对，你们这里别哇，别娃娃。What will you do now？ 你们这别娃娃，啊，你把石头弄来嘞。This is still our home. 那我都挨没来嘞。We will rebuild. 变少没嘞。But there is much work to be done. 啊，楼里面还留娃娃呢。There are still enemies in this valley.And there is still much to discover. Don't let bite us out, my dear. A bee, they will, did I? Use first travel. Mom, did it. Mom, did it. Oh, Mom, did it. Jay, you. Oh, no.我这翻手机了，一下到一个，大妹 ，story 也没得，他是搞我，我咋可能一下翻都没兴趣？是？我完了。And what are we protecting anymore? The source went with Jacob. We all have to ask ourselves some difficult questions, and I won't judge those that answer differently. 哎，不爱你哥了。辛苦辛苦，下吧，就那边下的。Hello there.刚来给你了，别得有好了吧？就要把大姨奶奶给买的。哎，马上来我马肉。对的。嘿，这姑娘来我们老家哦。就那。今天嘛，我不敢想嘛，阿里抱着我，我最忙，不敢的。你丢呀？哦，就在那边下，我都没扣，都没扣，都没扣。是哪搞来的呢？哪人搞来的？这边人扣路没有？哎，抱不住这样子。舅舅个哈来气逼逼，这饭少呀了，那是我办姨的好了，听到都都什么说教了，这饭少些逼哟。我带着回他的亲妈了，这饭少些逼哟，我逼得有啥事的？啥说我们了？啥说来没的呢？红星我这里有穿的哟。You won't find wolves on this side of the valley. We've made sure of that. 都啊，你讲话不留表我们了，我帮我撇多一点对不？喏。嗯。对了。多少钱的呀？多少钱的路亚片子的啦？我话路苗片多少钱的？吉利路苗，嗯，好话，我把我一片多少钱的 ？Story 啊，罗爱话面的对不？带听哪里？嗯。对啦，喏，多 Story and B 罗的，前来说看那听的好点好啊，我就说好，别辛苦下。红色有的绿草坪没得，草坪啦，没草坪那多嘞，嗯，再看下来我们。说好的，老板皮皮，你讲我，嗯，但这种两年嘛，就奶奶少几票，但怕来说这种少少一票呗。哎着，你讲我，但不老板皮皮，起码了，困难了，自然了，比多少比？
YouTube มาแล้วมาปี้ถ่าเลยโหจันเนี่ยห่าก็แท้ๆเนาะโหอุษาเนี่ยตูดิโห Open War อีจันน่ะ Open War ဖြစ်သွားလိမ့်မယ် Open War ဖြစ်သွားလိမ့်မယ်ဆိုတော့ဟိုဒီကောင်ကလည်းတခုခုတော့မိုက်ပါလိမ့်မယ်သလားတူတူမှာတခုခုတော့ရှိမယ်ဒါမဲ့လောလောဆယ်မှာတော့ကျွန်တော်ဒီတိုင်းဟိုစော့နေပါလဲဆိုင်ဒီနေ့ stream တော့ဂျင်ပါပဲရတဲ့ကောင်းမယ်တူရဲ့သလားနော်အဲတော့ပုံမှန်တိုင်းနေ့တိုင်းနေ့တိုင်းနှစ်တိုင်းနှစ်တိုင်းစော့ပေးနေမယ်အခုကဇလန်ကလည်းပြီးသွားတယ်နောက်ပြီးဒီဟာကလည်းဘာလဲဆိုတော့ကျွန်တော်တို့ကမသိဘူးခင်ရွယ်ရလားဟုတ်တယ်ကိုတဲ့စတင်ရနေွယ်တာဒါဘလောက်လဲမသိဘူးအဲ့တော့ မီတို့ပင်ဆိုဒီကမူရေချိုးလိုက်အောင်လာတာလေအေးဟုတ်တယ်ငါလာတာရေသွားချိုးရင်ပေါ့မလားမသိဘူးဟင်ဒီမှာတာချိုးဒါအိုပန်ဝါဖြစ်သွားပြီအိုပန်ဝါဖြစ်သွားပြီစောင့်ကျင်တို့ဆောက်လို့ရသွားပြီသွားချင်တဲ့နေရာသွားလို့ရမယ်လုတ်ချင်တဲ့လုတ်ရမယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပြီလို့ထင်တယ်အဲ့တော့မီတို့ပင်ဆိုဒီကမူမနက်ဖြန်ည9:00ကြာရင်နောက်ထပ်ဂိမ်းနောက်ထပ်ဂိမ်းအစ်စ်တစ်ခုန
ယ်သူတို့ရဲ့message box မှာလာပြီးအကြံဉာဏ်ပေးထားလို့ရပါတယ်เนาะပြီးကြတော့ဒီ streaming ဘာညာ smuggler ဒီ game ဆော့တာနဲ့ဘာညာဘယ်ချင်းလွှင့်မလဲဘာလဲညာလဲသိချင်လို့ရှိရင်လည်းသူတို့ message box ကပဲဖြည့်ပေးပါမယ်เนาะ message box ကိုလာဆက်သွယ်လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဘာ game ဆော့ဆော့မှာလဲတဲ့စဉ်းစားလိုက်အောင်မယ်စဉ်းစားလိုက်အောင်မယ်အော်အခုဒီမှာဒီ stream ရလိုက်မယ်ဒါပြီးလို့ကျွန်တော်တို့ okay feeler လို့အဆင်ပြေတယ်ဆိုရင်လည်း mobile legend ပြန်လာဆော့ကောင်းလဲဆော့မယ်ဆော့ကြမှာလဲဆော့မယ်အကျိုးအဲ့ဒါပြန်လာအောင်ဆိုပြပြောပါစို့လို့သိလားဟိုမှာလည်းကျန်ကျွန်တော် rent တင်နေရတော့လေကဲ I love you all နော်လာပြီးကြည့်ပြကျေးဇူးပါဘာဖြစ်နော်စသိန်းရကောင်းပါပါကျေးမိုက်တယ်ကျေးဇူးပါလာလာ Croft စသိန်းသွားပြီတော်ရေတာတဒါတဒါမနက်အိယာလို့ရဲအစီကြဈေးတောက်တယ်ရေတလီတာတောက်ပြီးအိမ်သာအဝတ်တက်တယ်ကံပေါင်းတစ်ပတ်လျှောက်ပြီးဒိုင်ငါးကထိုးတယ်ထိုင်ထားရှိခောက်လုပ်ပြီးဘယ်လီဆယ်ကောက်ကျွေးတယ်ဂျင်ထရိနင်းမှာငါတေကျိုးစားမကန်စလုံးမှန်ကန်ပြစ်စင်ပြီးမှဝါဒီဆွဲWhat he swear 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 မနဲ့အရာလို့ရဲ့အစီကြဈေးတောက်ရေတလီတာတောက်ပြီးအိမ်သာအဝတ်တက်ကံပေါင်းတစ်ပတ်လျှောက်ပြီးဒိုင်ငါးကထိုးတယ်ထိုင်ထားရှိခောက်လုပ်ပြီးဘယ်လီဆယ်ကောက်ကျွေးတယ်ဂျင်ထရိနင်းမှာငါသိကြိုးစားမကန်စလုံးမှန်